Happy birthday, Macy, light up the skies with a twinkle so bright, it opens our eyes. Happy 80th Through the laughter and cheer, your glow never fades. A beacon of hope in the world you've May made. God bless you and protect you. Oh, Macy, you're a shining star, lighting hearts no matter where you are. Today's your day, let the joy begin, a celebration of the soul within. Through the darkest of nights, your spark remains true, guiding the lost with the warmth of you. The morning's embrace cannot shine the glow you give as the clock aligns. Oh, Macy, you're a shining star, lighting hearts no matter where you are. Today's your day, let the joy begin, a celebration of the soul within. Through the darkest of nights, your spark remains true, guiding the lost with the warmth of you. The morning's embrace cannot shine the glow you give as the clock aligns. So raise a toast, let the music play, dance in the light of your special day. May laughter echo and love surround, may still your brilliance forever resounds. Oh, Macy, you're a shining star, lighting hearts no matter where you are. Today's your day, let the joy begin, Happy a birthday, celebration of the soul within. အဒီကျမ်းမှာတက်ရှိပါစေ။အဒီကအပြစ်မှာအမြန်ဆုံးပြန်ဆုံးကြပါစေ။ May God bless you and protect you. Happy birthday အမေစုအမေကမြန်မာလူပြပြတတ်ပြောတာကိုပဲနှစ်သက်တယ်။အမေစံချိန်တင်မှုကလည်းဒီစကလုံးလေးတွေပါမှဖြစ်တဲ့အတွက်ဒါလေးနဲ့ရင်နှုတ်ဆက်တာပါအမေ။အမေနေကောင်းချမ်းပါပြီးတော့ဒီပဲရှိတဲ့နေ့ရက်တွေကိုဖြတ်တန်းနေမယ်ဆိုတာသမီးတို့အားလုံးယုံကြည်တယ်မေ။အမေစိတ်ချမ်းသာ Happy birthday ပါမေစုမေစုကျမ်းပါပါစေမေစုချုပ်နှောင်မှာအမြန်ဆုံးလုံရောက်ပါစေ Happy 80th birthday ပါမေစုမွေးနေ့ကနေစပြီးတော့အမြန်ဆုံးအချုပ်အနှောင်ကနေလွတ်မြောက်ပြီးတော့အမေချစ်တဲ့သားသမီးအမေချစ်တဲ့ပြည်သူတွေနဲ့အတူတူတကြမ်းမမပျော်ရွှင်ရွှင်အေးချမ်းနဲ့ပြန်လည်ဆုံတွေ့နိုင်ပါစေလို့ဆုတောင်းပေးပါတယ်အမေသက်ရှိချမ်းပါပါစေ ကဘာကြီးကလည်းအမှတ်ရနေတယ်လူသမိုင်းကလည်းအမှတ်ရနေပါလိမ့်မယ်အန်ဒီစုကျမ်းမာစွာနဲ့လွတ်မြောက်လာမဲ့နေ့ကိုကျမတို့ဆုတောင်းတွေနဲ့သာမကပဲလွတ်လပ်မှုအတွက်တရားမျှတမှုအတွက်ရုန်းကန်လှုပ်ရှားမှုတွေနဲ့ပါဖြတ်တန်းစောင့်ကြိုနေပါတယ်အန်ဒီစုကျမ်းမာပါစေအချုပ်အနှောင်မှအမြန်ဆုံးလွတ်မြောက်ပါစေ Happy birthday အမေစုအမေကမြန်မာလူပြပြတတ်ပြောတာကိုပဲနှစ်သက်တယ်။အမေစံချိန်တင်မှုကလည်းဒီစကလုံးလေးတွေပါမှဖြစ်တဲ့အတွက်ဒါလေးနဲ့ရင်နှုတ်ဆက်တာပါအမေ။အမေနေကောင်းချမ်းပါပြီးတော့ဒီပဲရှိတဲ့နေ့ရက်တွေကိုဖြတ်တန်းနေမယ်ဆိုတာသမီးတို့အားလုံးယုံကြည်တယ်မေ။အမေစိတ်ချမ်းသာကိုချမ်းပါပါစေ Happy 80th birthday ပါအမေစုအမေရဲ့ယခုကြောက်ရောက်တော့အသက်80ပြည့်မွေးနေ့မှဒီနောက်နှစ်ပေါင်းများစွာအမေအသက်ရှင်ကျန်းမာပါစေအမေတောင်းတအပ်တော်အရာမှန်များအလုံးစုံပြေဝပြီးအမေချစ်တော်သူများနဲ့အမြန်ဆုံးပြန်လည်ဆုံတွေ့နိုင်ပါစေ